ပြောပြည်သူတွေကိုလိန်စားနေတဲ့အဖွဲ့အစည်းဒေါ်လာကြီးဘန်းပြပြီးရောပြည်သူငွေကိုလိန်စားနေတဲ့အဖွဲ့အစည်းเนาะရှင်းအောင်ထပ်ပြောမယ်ဒေါ်လာကြီးကိုဘန်းပြပြီးရောပြည်သူတွေကိုလိန်စားနေလူလိန်တွေစုပေါင်းနေတဲ့အဖွဲ့အစည်းဗန်မိုဒီကကျွန်တော်တို့ကိုလူရမလို့မဟုတ်စီးရေးကိစ္စဆွေးနွေးတာရင်မရှိဘူးဒါသူတို့အတွက်မြုပ်ွက်ဖြစ်ခြင်းလဲဖြစ်လိမ့်ဟိုပြောခွင့်မရဘူးဆိုတာကလေဟိုဟာအဆက်အသွယ်မရတာလားဒါမှမဟုတ်အဆက်အသွယ်ရရတာနဲ့ပြောခွင့်မသာလားဆက်သွယ်ရတယ်ဒါပေမဲ့စီးကျွန်တော်တို့ဒီမြေပြင်အခြေအနေတွေကိုတွေ့ဆုံဆွေးနွေးမင်းများနာမျိုးလုံးဝမလုပ်တာဘလို့နီးနေသူတို့နတ်မျက်စိနဲ့ကြည့်ပြီးတော့စီစဉ်နေသလားတော့ကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါတွေမရှိဘူးမြေပြင်ကလူတွေအပါဘူးလို့ကျွန်တော်တော့မြင်တယ်ဒါကျွန်တော်မသိတာလားတော့မသိနောက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်တောင်မှစီရင်နဲ့ပတ်သက်ပြီးတော့ကဝေးဝန်ကြီးဌာနနဲ့ကျွန်တော်မြေပြင်ခေါင်းဆောင်တွေကျွန်တော်ကိုဟိုဘဝမြင့်လို့ပြောတာမဟုတ်ဘူးနော်ကျွန်တော်ထိုက်တဲ့အားလို့ဆိုကျွန်တော်လုံနိုင်တယ်ကျွန်တော်ဒေတာကိုကျွန်တော်စူးစီးနိုင်တယ်ခြေရေးကိစ္စတွေကျွန်တော်တို့တည်တာမြင်တာတွေရှိတယ်ကျွန်တော်တို့ရဲ့အစိုးရကိုကျွန်တော်ပြောချင်တာတွေရှိတယ်ပြောခွင့်မရအမိုဒီကကျွန်တော်တို့ကိုလူရမလို့မဟုတ်ခြေရေးကိစ္စဆွေးနွေးတာတွေမရှိဘူးဒါသူတို့အတွက်မြုပ်ွက်ဖြစ်ခြင်းလဲဖြစ်လိမ့်ဟိုပြောခွင့်မရဘူးဆိုတာကလေဟိုဟာအဆက်အသွယ်မရတာလားဒါမှမဟုတ်အဆက်အသွယ်ရရတာနဲ့ပြောခွင့်မသာလားဆက်အသွယ်ရတယ်ဒါပေမဲ့စီကျွန်တော်တို့ဒီမြေပြင်အခြေအနေတွေကိုတွေ့ဆုံဆွေးနွေးမင်းများနာမျိုးလုံးဝမလုပ်တာဘလို့နီးနေသူတို့နတ်မျက်စိနဲ့ကြည့်ပြီးတော့စီစဉ်နေသလားတော့ကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါတွေမရှိဘူးအဲ့ဒါဘုန်းကားအင်တာဗျူးနော်ငါတို့ကနိုင်ငံသားမှာတကယ်တမ်းတိုက်ပွဲဝင်နေတာတကယ်တမ်းတိုက်ပွဲဝင်တဲ့လူတွေကိုပဲငါတို့ကထောက်ပံ့တယ်နော်မင်းတို့လိုလက်စုံချောင်းထောင်ပြီးတော့ပြည်သူပတ်သက်ကိုခေါ်စားနေတော်မျိုးတွေငါကစောက်ပြီးမဆိုင်ဘူးဟာနော်ပြောချင်တာကအခုဓမ္မစီမှာတကယ်တမ်းတိုက်ပွဲဝင်တဲ့ဘုန်းကားလိုလူမျိုးအဲ့တော့ခောက်ထားတဲ့ကိစ္စအဲ့တော့ခင်ဗျားတို့ရှင်းပြီလားနော်အဲ့ဘုန်းကားကိုတည်းကပြောနေတဲ့စကားဘုန်းကားကတကယ်တိုက်ပွဲဝင်နေတိုက်နော်ကျွန်တော်တို့ရဲ့ရဲပေါ့တကယ်တမ်းတိုက်ပွဲဝင်နေတယ်သူ့မှာရှိစုမဲ့စုနော်ငွေလေးတွေနဲ့သူ့ကိုစုစားပြီးတိုက်ပွဲဝင်နေတယ်ဒါကိုအန်ယူဂျီမင်းနစ်ရော့ဒက်ဖဲနဲ့သူသွားပြီးတော့ဆက်သွယ်တယ်ဘာမှ view မဆိုင်ဘူးဘယ်လို view ဆိုင်မလဲနော်သူကပြောတာနတ်မျက်စိနဲ့ရနတ်မျက်စိနဲ့ကြည်တာလည်းမဟုတ်ဘူးဘုန်းကနော်ဒီကောင်တွေမလုပ်ကြုံမလုပ်ချင်တာရှင်းရှင်းပြောရင်အကြောင်းနဲ့ KSS ဆက်မှာ NLC ဆိုတာလည်းပဲနော်ဒီစစ်ဘော်ချုပ်တွေကနော်စစ်ဘော်ချုပ်တစ်ဖြစ်လဲတွေဘောင်းမီချွတ်တဲ့စစ်ဘော်ချုပ်တွေကဦးစီးခဲ့တဲ့ပါတီတစ်ချိန်လုံးပြည်သူလူထုကိုဂျင်းတဲ့ခဲ့တဲ့ပါတီဂီနိုဆိုက်မှာအားပေးခဲ့တဲ့ပါတီရိုဟင်ဂါဂီနိုဆိုက်ကိုတွားပြီးတော့လှုပ်လာတဲ့အကောင်တွေကိုပန်းကုန်းဆုတ်တဲ့ပါတီနော်ရခိုင်ကိုတိုက်တာကိုပျော်ပျော်ကြီးခွင့်ပြုတဲ့ပါတီကချင်ကိုတိုက်တာကိုလက်ခံတဲ့ပါတီဒီလိုပါတီမျိုးဒီလိုပါတီမျိုးကိုပြည်သူတွေကစစ်ပနောင်အောင်မှလွတ်လွတ်လွတ်ညာနော်တောင်ပြိုကမ်းပြိုအားပေးခဲ့တယ်ကိုရတဲ့ယာတူကိုတော့ဗာကိုခိမ့်သိမ့်နိုင်မှုမရှိဘူးအာနာသိမ့်တာကိုမှကာဝယ်နိုင်စားမရှိဘူးအာနာသိမ့်တော့သူတို့အာနာလွတ်သွားတာကိုပြည်သူကိုတစားခံခိုင်းပြီးတော့ပြည်သူအားနဲ့ပြန်ယူဖို့ကြိုးစားတယ်ဒီလိုပါတီမျိုးပြည်သူ့ကိုချနေတဲ့ပါတီမျိုးနော်ပြည်သူသားသမီးတွေကိုလမ်းပေါ်ကိုမောင်းထုတ်တဲ့ပါတီမျိုးနော်ခေါင်းအပြင်ခစ်ကိုပြောင်းရင်ခေါင်းအပြင်ဆိုတာကိုပျော်ပျော်ကြီးလက်ခံတဲ့ပါတီမျိုးအာတူပီကိုလာမယ်ဆိုရင်ဂျင်းထဲတဲ့ပါတီမျိုးဒီလိုပါတီမျိုးတွေဒီလိုပါတီမျိုးကိုကျွန်တော်ကမဝေဖန်သိမလားဝေဖန်သိသလားရှင်းရှင်းပြောရင်တော့ပြည်သူတောင်ဆောင်လိန်စားနေတဲ့လူတွေလူလိန်နေနော်တကယ်တော့တိုက်ပွဲဝင်တဲ့ဒီဘုန်းကားလိုရဲဘော်မျိုးကိုခောက်ထားတာလေသူတို့ပကဖဆိုပြီးစောင့်ကြွားစောင့်ကြားနေသနာကိုင်ပြီးတော့ပြည်သူကိုဒုက္ခပေးတဲ့ကောင်မျိုးဒီလိုကောင်မျိုးတွေဟာသခင်ပြောတော့ဟိုးလည်းမရနဲ့ပါအောင်သူအင်တာနက်ရှင်နယ်နော်မာဖီးယားဂိုင်းမျိုးဟာမျိုးရောက်လို့ဒီလိုမာဖီးယားဂိုင်းလိုဟာမျိုးတွေကိုကျွန်တော်တို့ကတိုင်းလိမိတ်ပေးရမယ်များလို့ပါပြည်သူတွေကတော့ဘလို့ရှိလဲဆိုတော့ရလို့ရညာခုနနေမဲ့ကျွန်တော်ကယူကြီးအဖွဲ့တစ်ဖွဲ့နဲ့ကျွန်တော်စကားပြောလိုက်တယ်ရလို့ရညာရှိတယ်ဘယ်လာမှမရအောင်ခရောက်တပြားမှမရအောင်နော်သူတို့ကသူတို့အဲရတဲ့ပတ်စံကနိုင်ငံသားမှာအပြတ်နေမှာသိမ့်မကြရင်ကအကုန်လုံးပျောက်သွားမယ်။နော်ဘုံရောက်တဲ့ပတ်စံကြီးဘုံရောက်တဲ့ပတ်စံကြီးကြတော့ပြည်သူကနေပြီးတော့နော်အပီးပေးလိုက်တာပါဆိုရှင်းရှင်းပြောရင်ပြည်သူတွေကျွန်တော်ပြန်ပြောပြမယ်။ခင်ဗျားတို့ဘုံပေါင်းတဲ့ပတ်စံတော်လိုင်းကိုထိထိရောက်ရောက်မလုံနိုင်ဘူးဆိုရင်အဲဘုံရောက်တဲ့ပတ်စံပြန်တောင်းဒါပဲ။နော်သူတို့တော်လိုင်းကိုထိထိရောက်ရောက်လုတယ်ပြည်သူ့ငွေကိုအသုံးချပြီးတော့တကယ်တမ်းတော်လိုင်းကိုဥဆောင်တယ်ဆိုရင်တော့ဟုတ်တယ်ထူလိုက်အပီးထူလိုက်ပြန်မယူနဲ့။သူတို့တော်လိုင်းကြီးကိုတိတိကျကျနဲ့အောင်မြောင်မလုပ်ဘူးနှစ်နှစ်ထိထိရောက်ပြီးတော့မှဟိုလိုလိုဒီလိုလုပ်နေခင်ဗျားတို့ဘွန်ရောက်တဲ့ပတ်စံတပြားမကြံပြန်တောင်းမတောင်းနိုင်နိုင်ငံတကာနော်နိုင်ငံ international မှာ
တဆိုင်ရနိုင်ငံရဲ့တရားရုံးမှာတရားပြန်ဆိုရင်ဒါကျွန်တော်ပြောပြီးသားပဲเนาะဒီလိုကောင်တွေပြည်သူပတ်ဆံကိုအလွဲသုံးစားလုပ်တဲ့ကောင်တွေသူတို့ယူတဲ့ပတ်ဆံပြန်ပြီးတော့ပေးဆံရမယ်ဒါပဲပြည်သူတို့ကအမတန်ကိုငတ်နေပြီเนาะနောက်ပြီးတော့ခင်ဗျားတို့မီဒီယာတွေပြောလိုက်မယ်เนาะကျွန်တော်ကတေချာမျက်နှာကြည့်တာကျွန်တော်အော်စတြေးလျနိုင်ငံကနေတာเนาะတော်လာရို့တကယ်တမ်းတိုက်ပွဲဝင်နေတာတကယ်တမ်းမြေပြင်မှာတိုက်နေတဲ့တပ်တွေကိုကျွန်တော်ကလက်နက်နဲ့လုံနေတယ်ကျွန်တော်ကူဝေးနေတာအခုမှလည်းလုံတာမဟုတ်ဘူး2016တည်းကအင်ဂျင်နီယာကောင်းစီကိုကျွန်တော်စန့်ကျင်ခဲ့တာအင်ဂျင်နီယာ PDF ရဲဘော်တွေကိုကျွန်တော်က support လုပ်ပေးနေတယ်နော်ဒါတွေကိုခင်ဗျားတို့တေချာတည်ထားဖို့လိုတယ်နော်ပြည်သူပတ်စာကိုအလွဲသုံးစားလုပ်တဲ့လူတွေပြန်ပေးစားဖို့လိုတယ်ဒီဘွန်ယူတဲ့လူတွေဘွန်ဝါထားတဲ့လူတွေနော်ခင်ဗျားတို့ဘွန်ရောက်တဲ့ပတ်စာကိုတမတ်တဲ့အချိန်မှာပြည်သူတော်လှန်ရေးကိုထိထိရောက်ရောက်မလုပ်ဘူးဆိုရင်အဲ့ဒီပတ်စံတပြားမကြာခင်ဗျားကိုပြန်တောင်းတောင်းလို့မရရင်တရားပြန်ဆိုရင်နော်နိုင်ငံတကာဥပဒေနဲ့ကြုတ်ရှေ့နေနေငါးပြီးတရားပြန်ဆိုရင်ဒါတော့ဘို့လို့လေအဲ့တော့ဒီလိုပြည်သူပတ်စံကိုနော်အလွဲသုံးစားလုပ်တဲ့ဒီဆယ်လီအပါအဝင်နော်ပြန်ပေးဆံရမယ်ခင်ဗျားတို့ပြည်သူတော်လှန်ရေးကိုထိထိရောက်ရောက်လုပ်မယ်ပြည်သူပတ်စံကိုတုံးပြီးတော့တော်လှန်ရေးအောင်မြောင်လုပ်တယ်မအောင်ရင်ထားလေအောင်ဖို့မလိုဘူးနော်တေချာခင်ဗျားတို့လုတ်တယ်ဆိုတဲ့အကြောင်းကိုစေတနာမှန်မှန်လုတ်တယ်ဆိုရင်တော်လိုင်းရှုံးတော်ညာတဲ့ပဲကျွန်တော်တို့အနေနဲ့ကဒီပတ်စံကိုထူပြီးတော့လှူပလိုက်တယ်လို့သဘောထားတယ်နော်လှူပလိုက်ကိုသဘောထားတယ်။ဘာကြောင့်လဲဆိုတော့ဒါတော်လိုင်းလုတ်တယ်ဆိုတာအောင်မယ်လို့မအောင်ဘူးလို့ဒါရေးကံဒီကမပြောလို့မရဘူးလေဟုတ်လား။ဒါပေမဲ့ခင်ဗျားတို့အနေနဲ့ကလုတ်တင်လုတ်ထိုက်တာလုတ်တယ်စေတနာမှန်မှန်နဲ့လုတ်တယ်ဆိုရင်တော်လိုင်းရှုံးနှိမ်တော်ညာလေအဲ့ဒီပတ်စံကအပြီးလှူလိုက်တယ်လို့သဘောထားရမယ်တော့မဟုတ်ပဲနဲ့ဟိုလိုလိုဒီလိုလိုလုံနေပြီးပြည်သူပတ်ဆံတို့လိန်နေတဲ့ပုံစံမျိုးဖြစ်တယ်ဆိုရင်တော့ဒါကပြည်သူပတ်ဆံကိုတလွဲသုံးတာဖြစ်တဲ့အတွက်အဲ့ဘုံယူထားတဲ့ဝယ်ထားတဲ့လူတွေမှာတတ်မှတ်တဲ့အချိန်မှာအဲ့ဘုံပတ်ဆံပြန်တောင်းတောင်းလို့မရရင်တရားစွဲနော်ပြပြောလိုက်မယ်ရောင်းလို့ခင်ဗျားတို့အနေနဲ့ဒီရတဲ့ပတ်ဆံတွေပြည်သူပတ်ဆံမှန်တယ်များသည်နော်ဒါအလကားရတာလည်းမဟုတ်ဘူးပြည်သူရဲ့သွေးနဲ့ချွေးနဲ့အသက်ပေါင်းများတာအသေးခံပြီးတော့နော်လုတ်ထားတဲ့ငွေတွေရှင်းပြတာငွေပူတွေအငွေပူတွေခင်ဗျားကိုမစားရနဲ့ခုနဘုံတကားပြောတဲ့ဟာမှကျွန်တော်အမှန်တော့ဒေါပွားပါတယ်အခုအိတ်တော့မလို့နော်အိတ်လို့မရအောင်ဖြစ်သွားတယ်ဘုံတကားလိုရဲပေါ်မျိုးတောင်မှသူတို့ခောက်ထားတယ်ဆိုတော့ဘယ်သူကဘာကိုကျွန်တော်ကယုံကြည်ရမှာလဲနော်ဘာမှကျွန်တော်ယုံကြည်ရအကြောင်းမရှိဘူးအဲမရှိတဲ့အကြောင်းကိုပြုရင်လင်းတင်ပြနောက်ချက်ကဗမာပြည်မှာရှိတဲ့မီဒီယာတွေကျွန်တော်ပြောလိုက်မယ်နော်ခင်ဗျားတို့အနေနဲ့ပြည်သူပတ်ဆံအလွဲသုံးစားလုပ်ခြင်းစီအဲ့ဒီအဖွဲ့မျိုးကိုခင်ဗျားထောက်ခံတာဆိုရင်ခင်ဗျားတို့ကအဘသာပဲနော်ဒါကိုဖြစ်တဲ့ကြောင်ကျွန်တော်ကပွင့်လင်းပြောနေတဲ့ဒီညအဆုံးတက်တယ်ကျေးဇူးတင်ပါခင်ဗျာနော်